အလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လဲကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့အစာရေးဆရာမျိုးမန်ရေးသားထားတဲ့မြင့်ဆောင်တဲ့ Nature Blue Dish ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါရယ်ပေပင်ရွာဟာထိုင်ပင်ရွာရဲ့မြောက်ဘက်အရက်မှာရှိတဲ့ရွာတစ်ရွာဖြစ်ပြီးထိုရွာရဲ့အနောက်မြောက်တောင်မှာအတော်တန်မြင့်တဲ့တောင်တစ်လုံးရှိပြီးတစီတောင်လိုအမည်တွင်ကတယောက်ရဲသူနေပါလာပါရယ်အဲဒီတောင်ပေါ်တယောက်ဖူးသူများလည်းအနောက်ရှက်မျိုးမျိုးအချောက်လန့်မျိုးမျိုးကြုံတွေ့ရတာကြောင့်နောက်တစ်ခါထပ်မတက်ရဲကြတော့ဘူးရကုလဲပေပင်ရွာသားမောင်ကောင်းနဲ့တက်ပူလို့နှစ်ယောက်သူတို့ရဲ့နွားများကိုအဲ့ဒီတောင်ကြီးရှိနွားစကြက်မှာလွတ်ကြောင်းထားတော့တောင်ပေါ်မှာတပြောပြောနဲ့ဆင်းလာတန်ကြီးကိုကြားလိုက်ရှာပြီးထိုဘက်ကိုအလန့်တကြားကြည့်နေကြတယ်။သူတို့ကြည့်နေတုန်းမှာပဲတောဆက်ကနေမမဲအကောင်ကြီးတစ်ကောင်ထွက်လာတာကိုမြင်လိုက်ရှာပြီးသူတို့လဲထိတ်လန့်အံ့ဩကဘာလို့လို့ဘာကံရမှမသိပဲနဲ့ဒီတိုင်းသာရက်ကြည့်နေမိပါတော့တယ်။သူတို့ကြည့်နေတုန်းမှာပဲတောဆက်မှာထွက်လာတဲ့မမဲအကောင်ကြီးကနွားအုပ်ထဲမှာနွားတစ်ကောင်ကိုပွေချီထမ်းပို့ပြီးတော်ရဲပြောင်းဝင်သွားတာကိုမြင်လိုက်ရပြီ။နွားနွားကြီးပါသွားပြီ။နွားကြီးပါသွားပြီ။မောင်ကောင်းရဲ့တုံတုံရင်နဲ့ပြောလိုက်တဲ့ကိုကြားမှတပ်ဘူးလေသတိပြောင်းဝင်လာပြီ။အဲ့ဒါဘာကောင်းကြီးတော့ကွာနင်းတဲ့ကောင်းကြီးမဟုတ်ဘူး။တပ်ဘူးရဲ့အတန်ကလည်းကရုံကရင်ဖြစ်နေပြီးမောင်ကောင်းကမတည်ဘူးလေကွာတို့ဘလို့လုပ်မတော့။ရွာပြန်ပြီလူတွေကိုပြန်ပြောရအောင်ကွာ။တို့ဒီနားဆက်နေလို့မဖြစ်တော့ဘူး။မောင်ကောင်းနဲ့တပ်ဘူးလည်းထိုနားမှာဆက်မနေရတော့ပဲ။ထိတ်လန့်နေတဲ့နွားမြောင်မောင်ကရွာကိုပြန်ခဲ့ကြတယ်။သူတို့ရွာပြန်ရောက်တော့သူတို့တွေ့မြင်ခဲ့ရတဲ့အကောင်ကြီးအားရွာသားများကိုပြန်ပြောလိုက်ပါတယ်။ထိုအခါရွာသားများကမင်းတို့ကဟုတ်ရောဟုတ်ရလားကွာ။ဒူလက်တက်တက်လို့အဲ့ဒီတောင်ကြီးမှာနွားကြောင်းလာတာပါ။တခါမှမင်းတို့လိုမဖြစ်ဘူးဘူး။ဟာကျွတ်တို့လည်းမဖြစ်ဘူးလို့နွားသွားကြောင်းတာပေါ့ဗျာ။ဖြစ်ဘူးရင်သွားကြောင်းမလား။ခင်များတို့လည်းကျွတ်တို့လိုမဖြစ်အောင်လို့တတိပေးတာမယုံရင်လည်းမတတ်နိုင်ဘူး။တပ်ဘူးလည်းသူပြောတာကိုမယုံမကြည်ဖြစ်နေတဲ့ရွာသားတို့ကအဲ့ဒါလိုပြန်ပြောလိုက်တော့နောက်ထပ်ရွာသားတို့ကဟုတ်တော့ဟုတ်တယ်ကွာ။ဒီကောင်သူ့နွားတကောင်ဆုံးခံပြီးသူ့ကိုနောက်ပြောပါမလားတကယ်တွေ့ခဲ့လို့ပြောတာနေမှာပေါ့ဒါနဲ့နေပေါင်းกว่าတက်ဖို့မင်းတို့တွေ့ခဲ့တဲ့အကောင်ကြီးကဘလောက်တောင်ကြီးလို့နွားတကောင်ကိုအသာလေးထမ်းသွားနိုင်တာတော့ကြီးတာပေါ့ဗျာနွားတကောင်တော့ပခုံးပေါ်တင်ပြီးထမ်းသွားနိုင်တာနေတဲ့အကောင်ကြီးလားဗျာကျုပ်တယ်ဆယ်ပေလောက်တော့မြင့်လိမ့်မယ်ဗျာဟုတ်လားကွာဒါဆိုနေတဲ့အကောင်ကြီးမှောက်ဘူးပဲမင်းတို့ကိုရောဘာမှမလုပ်သွားဘူးလားကျတို့ကဒီဘက်အစားကတက်ပင်အောင်မှာထိုင်နေရဗျာတောင်ပေါ်ကတပြောပြောနဲ့စင်လာတန်ကြီးကိုကြားလို့လှမ်းကြည့်နေကြတာလန်းကြည့်နေတော့မယ်နွားအုပ်ထဲလက်ကနေဝင်သွားပြီးထမ်းပြေးတော့တာပဲဗျာကျွတ်တို့နေကခက်ဝဝေးဆိုတော့ဘာမှလုံမသွားဘူးအေးကွာဒါဆိုသူလည်းအဲ့ဒီဘက်ကိုနွားသားမကြောင်းမှကြိုက်မယ်ပေပင်ရွာသားတွေလည်းမောင်ကောင်းနဲ့တက်ဖို့တွေ့ရတဲ့အကောင်ကြီးကိုမိသည့်အကောင်ကြီးမှန်တိတိကျကျမသိကြပေမဲ့ကြောက်ရွံ့နေကြတာတော့အမှန်ပဲဖြစ်တယ်သူတို့လည်းရွာအနီးနားရှိလေခွေးများထဲမှစပားများမရိတ်သိမ်းကြရသေးလို့နွားကြောင်းစရာနေရာမရှိဘူးဒါကြောင့်အတန်ငယ်ဝေးလာတဲ့တစေတောင်ကြီးရှိနွားစကြက်နေရာကိုနွားများသွားပြီးကြောင်းရတယ်။သူတို့လည်းတောင်ပေါ်သာမတက်ရဲကြပေမဲ့တောင်ချေကိုတော့အခုလိုနွားကြောင်းစရာရှားတဲ့အချိန်မျိုးဆိုနှစ်စင်းနှစ်တိုင်းကျွဲကြောင်းနွားကြောင်းရောက်နေကြဖြစ်တယ်။ဒါပေမဲ့မောင်ကောင်းတို့တပ်ပုတို့လိုတော့တခါမှမကြုံဘူး။ယခုနေ့မှထူးထူးဆန်းဆန်းလာကြုံနေခြင်းဖြစ်တယ်။ထူးထူးဝါကြီးကိုတွေ့ရှိခဲ့တဲ့နေ့ညမှာပဲတစေတောင်ဘက်မှနေပြီးထူးထူးဆန်းဆန်းကြောက်မက်ဖွယ်အော်တန်ကြီးများကိုကြားနေရပြီးဘေးဘင်ရွာသားများလည်းကောင်းကောင်းမအိပ်ရဲတော့ပဲ။ထိုတန်များကိုသာနားဆွနေကြရင်ရွာဘက်ကိုများရောက်လာမလားလို့စိုးရိမ်နေကြတယ်။ဒါကြောင့်ရွာပြင်ခြံစည်းဦးမှနေပြီးတစီတောင်ဘက်ကိုလှမ်းကြည့်နေမိကြတယ်။သူတို့ကြည့်နေတဲ့အချိန်မှာပဲရွာဘက်ကိုတရွတ်ရွတ်လာနေတဲ့အကောင်ကြီးတစ်ကောင်ကိုမြင်လိုက်ရပြီးသူတို့လည်းထိတ်လန့်တကြားနားကိုပင်စုပ်သွားမိကြတယ်။ဒိုကောင်ကြီးကရွာနားကိုကတ်လာထားတော့မဟုတ်ရွာပြင်လေကွင်းနဲ့တောရဲအဆက်နေရာထိတိုင်အောင်ရောက်လာပြီးရွာဘက်ကိုလှမ်းကြည့်နေတာကိုမြင်လိုက်ရပါတယ်။ထိုတရဝါကောင်ကြီးဟာနင်းနင်းနုံနုံအကောင်ကြီးမဟုတ်ဘူး။အောင်ကောင်းတဲ့တပ်ဘူးတို့ပြောသလိုပဲအနည်းဆုံး၁၅ပေ15ပေလောက်ရှိမည်ဖြစ်ကထိုအကောင်ကြီးရွာထဲရောက်လာမှာကိုစိုးရိမ်ကြောက်လန့်နေကြပြီးမျက်ခြေမပြတ်စောင့်ကြည့်နေကြတယ်။သူတို့စောင့်ကြည့်နေတော့မှပဲထိုအကောင်ကြီးတစေတောင်ဘက်ကိုလှည့်ပြန်သွားတာကိုမြင်လိုက်ရပြီးသူတို့လည်းထိုအခါမှာတက်ပြင်းချနိုင်တယ်။အခုမှထိုအကောင်ကြီးကိုမြင်လိုက်ရတဲ့ရွာသားများလည်းအောင်ကောင်းတဲ့တပ်ဘူးကိုခေါ်ပြီးဟဲ့ကောင်လေးမင်းတို့တွေ့ရတာအဲ့ဒီအကောင်ကြီးလားကွာ။ဟုတ်တယ်ဗျအဲ့ဒီအကောင်ကြီးပဲ။အေးဒါဆိုရင်အဲ့ဒီတောင်ကြီးကိုရွာသားတွေတယောက်မှနွားသားမကြောင်းကြဘူးတတိပိတာမှဖြစ်မယ်ကွာတော်ကြအဲ့ဒီအကောင်ကြီးနဲ့ထက်တွေ့နေမလွယ်ဘူးရွာသားများလဲထိုအကောင်ကြီးရုတ်တရက်ရွာနာကတ်လာမှကိုစိုးရိမ်လာမိပြီးထိုညအိမ်ကိုပြန်မအိပ်ကြတော့ပဲရွာစည်းရိုးနားမှာပဲမိုးလင်းတဲ့အထိတိုင်းထိုင်ဆောင်နေကြပါတော့တယ်နောက်ရက်တွေမှာလဲညမောင်လာပြီးဆိုတာနဲ့ထိုရွာစည်းရိုးနားကိုပင်ဝိုင်းဖွဲ့ထိုင်နေကြရင်ရွာအပြင်ခြေနေကိုစောင့်ကြည့်နေကြရတယ်သူတို့စောင့်ကြည့်နေရင်ညစိန်နိုင်ထိုးလောက်ကြတော့ရွာစုံအိမ်မှာခွေးရီတစီတောင်ဘက်ကိုကြည့်ပြီးတော့ရုတ်တရက်ထိုးအောင်နေကြတာကိုတွေ့လိုက်ရပြီခွေးရီဘာမြင်လို့ဒီလောက်ထိအောင်ထိုးအောင်နေကြတာကိုတွေ့လိုက်ရပြီခွေးရီဘာမြင်လို့ဒီလောက်ထိအောင်ထိုးအောင်နေကြတာကိုတွေ့လိုက်ရပြီ
ထိုးဟောင်းနေရတော့ကွာငါလည်းမသိဘူးလေကွာသူတို့တခုခုတော့မြင်ပုံရတယ်ကွာရွာသားများလည်းအဲ့ဒါလိုပြောဆိုလိုက်ကြပြီတစေတောင်ဘက်ကသာဂယုတဆိုင်ကြည်နေကြပါတယ်ဒိုးချင်းတစေတောင်ဘက်မှာမဲမဲအရှိတ်များရွာဘက်ကိုပြေးလာကြတာကိုမြင်လိုက်ရပြီဟာဟိုမှာကွာဘာကောင်းနေတော့ဒီဘက်ကိုပြေးလာနေတာဟုတ်တယ်ဟိတတိရှိရှိနေကြကွာရွာနာကိုကတ်တာနဲ့စော်တာစော်ကြရွာသားများလည်းအချင်းချင်းပြောဆိုတတိပြေးလိုက်ကြပြီဒိုးမဲမဲအကောင်များရွာနာကိုကတ်လာပါကစီးကြိုပြက်ခတ်တိုက်ခိုက်ရန်လေးကွာများဒုတ်သားများကိုအသင့်ပြင်ထားကြတယ်သူတို့စောင့်ကြိုနေတုန်းမှာပဲတစေတောင်ဘက်မှာပြေးလာတဲ့မဲမဲအကောင်များလည်းရွာနဲ့တဖြည်းဖြည်းနီးလာပြီးလေးကွာနဲ့ပြစ်နိုင်တဲ့နေရာကိုပင်ရောက်လာခဲ့ပြီးဖြစ်ပါတယ်။ထိုချိန်ခွေးများကလည်းကြောက်ကြောက်လန့်လန့်နဲ့ထိုအကောင်များကိုခြေကထိုးဟောင်းနေကြပြီးရွာသားများကလည်းရွာနဲ့နီးလာပြီးဖြစ်တယ်။ထိုအကောင်များကိုစီးကျူပြစ်ခတ်ကြပါတယ်။ဒါပေမဲ့သူတို့ပြစ်ခတ်လိုက်တဲ့လောက်စလုံးများဟာထိုမဲမဲအကောင်များထံကိုထိမှန်တော့လေ။နာကျင်ချင်းကြောက်ရွံ့သွားခြင်းဖြစ်စေပဲရှေ့ဟူသားဆက်တိုးလာနေကြလို့။ဟာဒီကောင်နေဘာကောင်နေတော့ကွာ။လေးကွာနဲ့ပြစ်တာဘလို့မှမနေပါလား။လှန်နဲ့ပြစ်ကွာ။ရွာကလာသားကောင်းကအဲ့ဒါလိုပြောလိုက်တော့သူ့ဘေးမှာလူတစ်ယောက်ကလည်းအတဲယူလာတဲ့လှန့်ဖြက်ထိုမဲမဲအကောင်ကိုလှန့်ပေါက်လိုက်ပါတယ်။လှန့်သွားဟာထိုမဲမဲအကောင်ကိုတက်တက်ထိမှန်သွားပေမဲ့စိုးဝင်နှမြုပ်ခြင်းမရှိပဲမြေကြီးကိုသာစိုက်ဝင်သွားတာကိုတွေ့လိုက်ရပြီ။ဟဲ့လို့ဒါဘာကောင်နေတော့ဗျ။လှန့်နဲ့ပြစ်လို့လည်းမရပါလား။တစီတရေတွေများဖြစ်နေမလား။ထိုသူအဲ့ဒါလိုပြောလိုက်တာနဲ့ကြံလူများပါထိုမဲမဲအကောင်များကိုသတိထားကြည့်မိလိုက်ပြီ။ဟုတ်တယ်ဟဲ့ဒါတစီတွေပဲဖြစ်မယ်ကွာ။တစေတောင်မောကဆင်းလာတဲ့အကောင်တွေပဲရွာပြင်ကိုတယောက်မှမထွက်ကြနဲ့တစေတွေဆိုတော့အတိဝင်သွားတာနဲ့ရွာသားများလည်းမိမိတို့လက်နက်များဘာမှအတုံးမဝင်မှန်တိသွားပြီးကြောက်လန့်တကြနဲ့ဘာလုပ်လို့ဘာကံရမှန်းမသိဖြစ်နေကြပြီးရွာအတွင်းမှနေလို့သာဒိုအကောင်များကိုကြည့်နေရတယ်ရွာနာကက်လာတဲ့တစေကောင်များကလည်းရွာအတွင်းကိုဝင်ရန်ကြိုးစားနေကြပြီးဝိမယလိုရွာပြင်စီယုပ်ပြီးအတိုင်းရွာကိုကြော်ပြီးပြေးသွားကြတာကိုသူတို့ကိုမြင်လို့ဟောင်းနေကြတဲ့ခွေးများကလည်းရွာချန်စီယုံနာအောင်မကက်ရဲတော့ပဲရွာအတွင်းဘက်ခက်ကွက်ကွက်မှသာအမိကုတ်ပြီးဟောင်းနေကြတယ်။ဒီလိုရွာနာကိုမကောင်းဆိုးဝါးတွေကက်လာမှန်သိတော့ရွာစုံအိမ်များမှရွာသူရွာသားများလေးစိုးရင်ထိတ်လန့်ပြီးရွာအတွင်းမှန်ကိုပြောင်းရွှေ့သွားကြပြီးရွာအတွင်းမှရှိအိမ်များမှလည်းဖျားစာတရားစာများသာရွတ်ဖတ်နေကြရပြီးတစီများရွာတွေကိုဝင်မလာဖို့သာဆူတောင်းနေကြရတယ်။ရွာဦးကျောင်းရှိစီရတော်တန်ကားတော်များကိုသွားပြန်ရမှလည်းရွာအပြင်ဘက်တရားမှမထွက်ရဲတော့လို့မိမိတို့တက်သည်များမှတ်သည်များအောင်သာရွတ်ဖက်နေရပြီးမိုးလင်းမဲ့အချိန်ကိုသာစောင့်နေကြပါရဲ့။နောက်နေ့မနေ့ရောက်တော့ရွာသူရွာသားများလည်းရွာဖုံးကြီးကျောင်းစီရတော်ကိုရှောက်တင်ပြီးရွာထဲမှာပရိတ်ရွတ်လိုက်တယ်။အဲဒီနောက်ရွာသားနေရာကိုတလဲကုန်းရွာကိုလွတ်ပြီးကပိယကြီးထံကိုအကူအညီတောင်းခိုင်းလိုက်ပြန်ပါရဲ့။ကပိယကြီးလည်းမျက်နှာတူလာခဲ့မဲ့ကြောင့်ပြောလိုက်တော့ရွာသားနှစ်ယောက်လည်းကျေးဇူးတင်ကြောင်းပြောကာပြန်သွားကြပါရဲ့။ညနေပိုင်းကိုရောက်တော့ကပိယကြီးလည်းရွာရဲကိုရောက်လာခဲ့ပြီးကိုပြုကိုခေါ်ကကိုမြင့်ဆောင်တက်ရှိရာကြက်တဲရှူကိုထွက်လာခဲ့ကြတယ်။ထိုတဲမှာကိုမြင့်ဆောင်ကိုဝင်ခေါ်ပြီးထိမင်းရွာမှတဆင်ပေးပင်ရွာကိုဆက်သွားကြမှာဖြစ်တယ်။သူတို့ကြက်တဲရှူရဲကိုရောက်တော့တဲပေါ်မှာပင်တရားထိုင်နေတဲ့ကိုမြင့်ဆောင်ကိုတွေ့လိုက်ရပြီးမြင့်ဆောင်တဲဟုတ်ပါလားကွ။မင်းကတရားတွေဘာတွေထိုင်လို့ပါလား။အေးကွာငါလည်းချိန်လေးရတာနဲ့တရားထိုင်နေတာ။ဒါနဲ့အခုဘယ်တော့ကိုရောက်လာကြရတော့သူလဲထိုသူထံရောက်လာတဲ့ကပိယကြီးနဲ့ကိုပြုတ်ကိုမေးလိုက်တော့ဒီလိုကမြင့်ဆောင်ရပေပင်ရွာမှာညာဘက်တစီတရေတွေရွာနာကက်လာလို့တဲ့အဲ့ဒါငါစီအကူကြီးလာတောင်းတာနဲ့အဲ့ဒီရွာကိုသွားကြည့်ဖို့မင်းကိုဝင်ခေါ်တာဟုတ်လားဗျာဒါဆိုရင်လိုက်ခင်မှာပေါ့ကိုမြင့်ဆောင်အဲ့ဒါလိုပြောပြီးထိုင်ရမထကလိုက်ဖို့ပြန်လိုက်တော့ကိုပြုတ်ကမင်းဒီတိုင်းပဲလိုက်ခင်မှာလားကွာလေးကလွယ်အိတ်ကလေးပါလေမယူတော့ဘူးလားကိုပြုတ်လဲတဲတိုင်မှာချိတ်ထားတဲ့ကိုမြင့်ဆောင်ရဲ့လေးကလွယ်အိတ်ကိုကြည့်ပြီးပြောလိုက်တော့ယူမနေတော့ပါကွာဒီတိုင်းမင်းလိုက်ခဲ့တော့မယ်တဲဟုတ်ပါလားကွာဒါဆိုရင်မင်းလေးကွာငါပေးကွာကိုပြူလဲပြောပြောဆိုဆိုတိုင်းမှာချိတ်ထားတယ်လေးကွာလွယ်အိတ်ကိုသွားဖြုတ်လိုက်တယ်ထိုအခါလွယ်အိတ်ထဲမှာလေးကွာရှိမနေမှန်သိလိုက်ပြီမင်းလေးကွာဘယ်ရောက်သွားတော့ကွာဒီတိုင်းမှာလည်းရှိမနေပါလားအေးကွာမောင်လုံးနောက်လိုက်ရင်းနဲ့တစိတော်ထဲမှာကြကြံနေတာကွာငါလေးပြတ်မရှာဖြစ်တော့ဟုတ်လားဒါဆိုမင်းတစိတရေတွေကိုဘလို့မြင်ရတော့မှာတော့မြင်ချင်တော့မြင်နိုင်ပါတယ်ကွာဒါပေမဲ့ဓာရီကအရေးမကြီးပါဘူးလူတယောက်မှာတိလာတမာတွေပြည့်စုံနေဖို့သာအဓိကပါကိုမြင့်ဆောင်အဲ့ဒါလိုပြောလိုက်တော့ကိုပြူးကတဲဟုတ်ပါလားကွာကြာရင်တူတော်စင်ကြီးများဖြစ်သွားအောင်လားမပြောတတ်ဘူးကိုပြူးလည်းပြုံးစိစိနဲ့ပြောရင်ကိုမြင့်ဆောင်ရဲ့တည်ငြိမ်နေပုံကိုသတိထားမိလိုက်တယ်သူတို့နှစ်ယောက်ရွာနယ်ကြီးမှာပြန်လာပြီးကလေးကမတွေ့ဖြစ်ကြတော့ပဲရှကုမှပြန်လဲဆုံတွေ့ကြခြင်းဖြစ်တယ်ရှကုလိုပြန်တွေ့တော့လေကိုမြင့်ဆောင်ကအရင်ထပ်ပို့ပြီးတည်ငြိမ်နေတာကိုမြင်လို့အဲ့ဒါလိုပြောလိုက်ခြင်းဖြစ်ကကိုမြင့်ဆောင်ကတော့ဘာမှပြတ်မပြောပဲပြုံးယုံတာပြုံးကြည့်နေပါတယ်အဲ့ဒါလိုနဲ့ခဏနေတော့
သူတို့တောင်းရောက်လဲပေပင်ရွာကိုသွားရင်တဲမှထွက်ခဲ့ကြတယ်။ဘိုးကောင်ကြီးကတော့ထုံးစံတိုင်းကိုမျက်ဆောင်မရှိရင်နွားကြီးနှကောင်ထိန်းချောင်းရမယ်တာဝန်ရှိလာပြီမို့အုံနေပင်ကြီးပေါ်မှာနေပြီးအောက်ကိုဆန်းလာခဲ့ပါတယ်။ကိုမျက်ဆောင်ကပိယကြီးနဲ့ကိုပြူတို့တောင်းရောက်ပေပင်ရွာကိုရောက်တော့မောင်စပြိုးစာအချိန်မဲဖြစ်နေပြီဖြစ်ပါတယ်။သူတို့လဲရွာသားများသူတို့အတွက်ဝင်းစည်းစလေမများစီရန်ထိုချိန်လောက်ရောက်အောင်လာခဲ့ခြင်းဖြစ်ပြီးသူတို့ရောက်တော့ရွာစော်မှာစုဝေးပြီးတော့သူတို့ကိုမျှော်နေကြတဲ့ရွာသားများကကပိယကြီးတို့ရောက်လာပြီလားဗျကျတို့ကကပိယကြီးတို့မလာတော့တော့ထင်နေတာဗျကျုပ်ကပြောထားပင်ရောက်အောင်လာတတ်ပါတယ်ဒါနဲ့နွားတကောင်လုံးထမ်းတော့တဲ့အကောင်ကြီးကိုမြင်လိုက်ရတဲ့သူတွေရောဒီထက်မပါဘူးလားကွာကပိယကြီးလည်းထိုသူထံကိုအကူညီလာတောင်းသူနှစ်ယောက်ပြောပြထားလို့ထိုเจ้าကိုသိနေပြီဖြစ်ကသူကိုယ်တိုင်ထိုသူနှစ်ယောက်နဲ့တွေ့လို့လူမေးလိုက်ချင်းဖြစ်ပြီးလူအုပ်ထဲမှာမောင်ကောင်းနဲ့တပ်ပူတို့နှစ်ယောက်ကပါလေဗျကျွန်တော်တို့ကိုယ်တိုင်မြင်ခဲ့တာပဲဟုတ်လားကွာဒါဆိုမင်းတို့အဲ့ဒီအကောင်ကြီးရဲ့ပုံမှန်တန်အောင်တရားမြင်ခဲ့မှာပေါ့ကျွန်တော်တို့မြင်ရတာကတော့တကူလုံးအမွှေးရှိရှိကြီးတွေနဲ့ဗျမျက်လုံးကြီးတွေကလည်းနေရဲနေတာပဲကျွန်တော်တို့ရောမြင်ရလားမသိပါဘူးဗျအုတ်ထဲကနွားကြီးကိုမှပြီးပခုံးပေါ်ထမ်းသွားတာပဲနွားတွေရှိနေလို့မင်းတို့ကန်ကောင်းသွားတာပေါ့ကွာဟုတ်လားဗျအဲ့ဒီအကောင်ကြီးကဘာကောင်ကြီးတော့ငါလေးတရားတော့မသိသေးပါဘူးကွာကိုယ်တိုင်မြင်မှပဲဘာကောင်လဲဆိုတာပြောတတ်မှာကပိယကြီးလည်းအဲ့ဒါလိုပြောပြီးရွာထဲကိုမဝင်တော့ပဲရွာသားများနဲ့အတူထိုနေရာမှာပဲစောင့်ကြည့်နေလိုက်တယ်။သူတို့စောင့်ကြည့်နေရင်မင်းညကအတိုင်းပဲညာ၁၀နာရီထိုးလောက်ကြတော့တစီတောင်ဘက်မှာတဝဝအတန်ကြီးကိုစတင်ကြလိုက်ရပြီ။ဒီအတန်ကြီးပဲကြာကပိယကြီးဒီအတန်ကြာပြီးတိတ်မကြခင်ရွာဘက်ကိုတစီတရေတွေပြေးလာကြတော့မှာပဲ။ဟုတ်လားကွာ။ဒါဆိုရင်တို့တေချာစောင့်ကြည့်တာပေါ့။အနားရောက်မှဘာလုပ်ရမလဲဆိုတာသိမှာပဲ။ကပိယကြီးလည်းအဲ့ဒါလိုပြန်ပြောပြီးအတန်ကြာရတစေတောင်မက်စီကိုကြည့်နေလိုက်တယ်။ကိုမျက်ဆောင်နဲ့ကိုပြူလည်းသူ့လိုပင်ကြည့်ကြပြီးတိတ်မကြခင်မှာပဲရွာသားများပြောသလိုမဲမဲအရိပ်များရွာဘက်ကိုပြေးလာတာကိုမြင်လိုက်ရပြီးကပိယကြီးဒီတစေကောင်တွေကိုတယောက်ယောက်ကမောင်းထုတ်လိုက်တယ်ထင်နေဗျ။ဒါကြောင့်သူတို့ဒီဘက်ကိုကြောက်လန့်တကြပြေးလာကြတာ။ကိုမျက်ဆောင်အဲ့ဒါလိုပြောလိုက်တော့ကပိယကြီးကလည်းဟုတ်တယ်ကွာဒီကောင်တွေရွာဘက်ကိုလာချင်လို့လာတာမဟုတ်ဘူး။တစုံတစ်ခုကြောက်လန့်ပြီးတော့ထွက်ပြေးလာတာပဲ။သူတို့ဘာကိုကြောက်လန့်နေကြတယ်ဆိုတာသိအောင်မေးမှဖြစ်မယ်။တဆူကြောက်သူတို့စီကိုသွားလိုက်မယ်ဗျာ။ဘာပဲဖြစ်ဖြစ်မကောင်းဆိုးဝါးတွေရွာနာကက်လာလို့တော့မဖြစ်ဘူးဗျာ။အေးဒါဆိုရင်လည်းမင်းသွားကြည့်လိုက်ကွာ။လူအရင်တုံးမှုဒီအင်းဆောင်ရွက်တွေကိုယူထားလိုက်အောင်။ကပိယကြီးလည်းသူ့လွယ်ထဲမှာအသင့်ရှိနေတဲ့တစေနိုင်အင်းကိုကိုမြင့်ဆောင်အားထုတ်ပေးလိုက်တယ်။ဒုကာကိုမြင့်ဆောင်ကရှားတယ်ကပိယကြီးကြောက်ယူမနေတော့ဘူး။အေးကွာကိုကိုကိုယုံကြည်တယ်ဆိုရင်လည်းယူမနေနဲ့။ကပိယကြီးလည်းကိုမြင့်ဆောင်ခမန်းမီလို့အဲ့ဒါလိုပြောလိုက်ခြင်းဖြစ်ပြီးကိုပြူကမြင့်ဆောင်မင်းတယောက်တည်းပြစ်ပါမလားကွာငါရောက်လိုက်ခင်မယ်ကွာကိုပြူလေကိုမျက်ဆောင်တယောက်တည်းသွားမအောင်စိတ်မချလို့အဲ့ဒါလိုမေးလိုက်ချင်းဖြစ်ပြီးသူ့စီမှာအရင်လိုလေးကွာလည်းမပါကပိယကြီးပြေးတဲ့အင်းဆောင်ရွက်များကိုလည်းမယူလို့ဖြစ်ပါတယ်ဒါပေမဲ့ကိုမျက်ဆောင်ကကိုပြူကိုမခေါ်ပဲရှာပါရဲကွာဒီကောင်နေအန်ရည်ပြုတ်ကျင်လို့ရွာဘက်ကိုပြေးလာတာမဟုတ်ဘူးကွာတကူကိုကြောက်လန့်နေကြလို့ပဲအဲ့ဒါဘာလဲဆိုတာသိရင်ဒီကောင်နေရွာဘက်ကိုမလာအောင်လုပ်လို့ရပြီကိုပြူကရှင်းပြပြီးသူလဲရွာပြင်ကိုတယောက်တည်းထွက်လာခဲ့တယ်။သူအဲ့တလို့မကြောက်မရွံ့ထွက်သွားတာကိုကြည့်ပြီးရွာသားများစိုးရိမ်ထိတ်လန့်နေကြပါတယ်။ကိုမြင့်ဆောင်ကတော့ဘာကူမှခရုမဆိုင်ပဲရွာနောက်ဘက်လှည့်လန့်တိုင်းမကောင်းဆိုးဝါးကောင်းများပြေးလာတဲ့ဘက်ကိုထွက်သွားကြတယ်။သူအဲ့တလို့ထွက်လာရင်ရွာနဲ့တောဆက်ကြလှည့်လန့်တဝက်ကိုရောက်တော့သူစီတက်တက်ပြေးလာနေတဲ့တစီတကောင်ရက်ခိုင်းလိုက်ပြီးမင်းတို့ဒီရွာဘက်ကိုဘာကြောင့်ပြေးလာနေရတော့လူတွေဒုက္ခပေးကြံလို့လား။ကိုမြင့်ဆောင်အဲ့တလို့မေးလိုက်တော့တစီကောင်လည်းသူ့ကိုပြန်ကြည့်ပြီးကျွတ်တို့နေတဲ့တော်ရဲကိုဘလူးတကောင်ရောက်လာပြီးတော့ကျွတ်တို့နှင်းထုတ်နေလို့တစေကောင်လည်းအဲ့ဒါလိုပြောပြီးရှေ့ဆက်ပြေးရင်ပြင်းနေဒုကာကိုမျိုးဆောင်လည်းတစေကောင်ရက်ခိုင်းလိုက်ပြီးနေပါအောင်အဲ့ဒီဘလူးကဘေးကနေရောက်လာတော့ဒါတော့မသိဘူးသူရောက်လာရင်တော်ရဲကတစေတွေတကောင်မှမနေရတော့ဘူးထွက်ပြေးရတော့တာပဲတစေကောင်လည်းထုံမြတ်သာပြောပြီးရှေ့ဆက်ပြေးတော့တယ်ကိုမျိုးဆောင်လည်းရှေ့ဆက်မသွားတော့ပဲရွာကိုသာပြန်လာခဲ့ပြီးကပိယကြီးကျွတ်တို့ထင်တယ်လို့ပဲဗျာဒီတစေတွေရွာဘက်ကိုပြေးလာတာတခြားအကြောင်းကြောင့်မဟုတ်ဘူးတစေတောင်ပေါ်ဘလူးတကောင်ရောက်လာပြီးသူတို့ကိုနှက်ထုတ်နေလို့ခြေဦးတက်ရပြေးနေကြတာဗျာဟုတ်လားဒါဆိုရင်ဒီတညတော့ဒီတိုင်းပဲထားလိုက်အောင်ကွာသူတို့လည်းကြောက်လန့်ပြီးပြေးနေရတာဆိုတော့တို့ဒီဘက်မလာဘူးတားဆီးလိုက်ရင်သူတို့ကိုမညာတာယာရောက်နေမယ်နောက်နေ့မှပဲတောင်ပေါ်တက်ကြည့်တာပေါ့သူတို့နေအောင်ပြောဆိုနေရတွေကိုရွာသားများလည်းကြားနေရတာဖြစ်လို့အထူးတလည်ရှင်းပြစရာမလိုတော့ပဲနားလေသဘောပေါက်သွားကြပြီဘာမှစောရကမတက်တယ်လို့တချို့အိမ်ကိုပင်ပြန်သွားကြတယ်ကြံနေတဲ့လူများကတော့ကပိယကြီးဒါဆိုနွားကြီးတကောင်လုံးထမ်းပြေးသွားတယ်ဆိုတာအကောင်ကြီးကဘလူးဆိုတာကြီးများလားဗျဟုတ်ချင်လဲဟုတ်မှာပေါ့ကွာသူတွေ့ရနေကစပြီး
မင်းတို့ရဲ့ရွာဒီတိုင်းဖြစ်တာမဟုတ်လားဟုတ်တယ်ဗျအေးဒါဆိုအဲ့ဒါဘလူးပဲပေါ့ကွာဒါကြောင့်မကြောက်မရွံ့နွားကိုထမ်းယူသွားတာပေါ့ဟာဒါဆိုအဲ့ဒီကောင်ရွာထဲဝင်လာရင်ကျုပ်တို့ရွာတော့ဒုက္ခရောက်ပြီပေါ့ဗျာရွာသားများလည်းရွာဘက်ကိုပြေးလာတဲ့တစီတရေများထက်တစီတောင်မှရောက်ရှိနေတဲ့ဘလူးရွာထဲဝင်လာမှအိုးပိုပြီးထိတ်လန့်နေကြပြီကပ္ပယာကြီးကျုပ်တို့ရွာကိုကယ်ပေါင်းဗျာကြံနေတဲ့ရွာသားများလည်းတညီတညွတ်ထဲပင်ကပ္ပယာကြီးကိုဝိုင်းပြောလိုက်ပြီးပြန်သွားတဲ့ရွာသားများအဝင်လိုက်ခေါ်ဖို့လုပ်နေကြတယ်ထိုအခါကပ္ပယာကြီးကငါတို့တက်နိုင်သလားကိုညီပါမယ်ကွာပြန်သွားတဲ့လူတွေကိုတော့လိုက်ခေါ်မနေပါနဲ့ဒီညလည်းဘာမှဖြစ်မှာမဟုတ်ဘူးမင်းတို့လည်းအိမ်ပြန်အိတ်ချင်အိတ်ကြလေကွာကပ္ပယာကြီးအဲ့ဒါလို့ပြောလိုက်တော့လိုက်ခေါ်ရင်ပြင်နေတဲ့ရွာသားများလည်းလိုက်မခေါ်ကြတော့ဘူးသူတို့ကတော့အိမ်ကိုမပြန်ကြပဲကပ္ပယာကြီးတို့အတူရှိနေပြီကပ္ပယာကြီးကျုပ်တို့မအိပ်ပဲစောင့်ရမလားဗျစောင့်ရမယ်ဆိုရင်လည်းပြောဗျကပ္ပယာကြီးတို့အိတ်ချင်အိတ်ကျုပ်တို့စောင့်ပေးမယ်သူတို့လည်းရွာအတွက်စိုးရိမ်နာကတကြောင်ကပ္ပယာကြီးတို့ကိုအားနာရာကတကြောင်ကြောင်အဲ့ဒါလို့ပြောလိုက်တော့ကပ္ပယာကြီးကရပါရဲကွာတညာလုံးစောင့်စရာမလိုအိတ်ချင်တဲ့အချိန်သာမင်းတို့အိမ်ပြန်အိတ်ကြတော့တို့ကိုအားနာစရာမလိုဘူးကပ္ပယာကြီးတို့တောင်းယောက်ကဒီလိုမျိုးအတွေ့အကြုံများစွာရှိသူများဖြစ်လို့ရွာအတွက်တိတ်ဆိတ်မပူပဲအေးအေးလူလူသာရှိနေကြပြီးရွာနောက်ဘက်အစာအိမ်တိမ်မှာထိုင်ကစကားပြောနေကြရင်အိတ်ချင်လာတဲ့အခါထိုအိမ်မှာပဲအိတ်လိုက်ကြပြီးရွာသားများကတော့မအိတ်ပဲစောင့်နေကြတယ်ဒီလိုနဲ့မနက်မိုးလင်းတော့ကပ္ပယာကြီးကတို့အိပ်ပျော်သွားတော့ဘာတွေဆက်ဖြစ်တော့ကွာကပ္ပယာကြီးကမေးလိုက်တော့မအိပ်ပဲစောင့်နေတဲ့ရွာသားများကခွေးတွေဟောင်းနာကလွဲပြီးဘာမှတော့ထူးထူးခြားခြားမဖြစ်ပါဘူးကပ္ပယာကြီး ဒီရက်ပိုင်းအတွင်းမှာတော့ဘာမှဖြစ်သေးပါဘူးကွာဒါကြောင့်ငါတို့လည်းအေးအေးဆေးဆေးအိပ်လိုက်ကြတာပေါ့ဒါပေမဲ့တစေတရေနေ့စဉ်ရက်ဆက်ဒီလိုပဲထွက်ပြေးနေရရင်တော့ရွာအတွက်အန္တရာယ်ရှိရဲ့ကွာသူတို့နေရာကိုမပြောင်းတော့ပဲရွာနားမှာပဲကပ်နေကြရင်ရွာသူရွာသားတွေဒုက္ခရောက်တာပေါ့ကွာဟုတ်လားကပ္ပယာကြီးဒါဆိုရင်ကျုပ်တို့ရွာဘက်ကတစီတွေထွက်ပြေးမလားဘလို့တားဆီးရမလို့ဗျာဒါတော့သူတို့နေတဲ့တောထဲကိုနေကျော်ပြီးတော့ရောက်လာတဲ့ဘလူးကိုသူ့နေရာသူပြန်သွားအောင်လုပ်ရမှာပေါ့ကွာဒါမှသူတို့လည်းကိုယ့်နေရာမှာပြန်နေရဲမှာပေါ့ကပ္ပယာကြီးလည်းရွာသားများနားလဲအောင်ရှင်းပြလိုက်ပြီသူတို့ဒီနေ့တစီတောင်ပေါ်သွားမယ်အကြောင်းကိုမှပြောလိုက်တယ်ရွာသားများလည်းတယောက်မှလိုက်သွားမယ်အကြောင်းကိုမပြောရဲကြပဲအလုံးနှိမ့်စိတ်သွားကြပြီကပ္ပယာကြီးတို့အားနာရဲမျက်လုံးများနဲ့သာကြည့်နေကြတယ်။ထိုကကပ္ပယာကြီးကမင်းတို့လိုက်เสียမလို့ပါကွာ။ငါတို့ပဲသွားမှာပါ။တို့မရှိတော့သာကိုရွာကိုစောက်ရှောက်ထားကြ။ကပ္ပယာကြီးကအဲ့ဒါလိုပြောလိုက်တော့ရွာသားများလည်းအေးဗျာကပ္ပယာကြီးတို့ကျေးဇူးတင်ပါတယ်။ဘာတွေလိုအပ်တယ်ဆိုတာသာကျွတ်တို့ပြော။ကျွတ်တို့အားလုံးစီစဉ်ပေးလိုက်ပါမယ်။ရပါရဲကွာ။ဘာမှထွေးထွေးထူးထူးမလို့ပါဘူး။ကဲတို့လည်းနေမမြင်ခင်တောင်ပေါ်မြမြန်ရအောင်သွားမှာဖြစ်မယ်ကွာ။ကပ္ပယာကြီးလည်းကိုမျက်ဆောင်နဲ့ကိုပြူးကိုပါတခါလေလှည့်ပြောလိုက်တယ်ထိုခါရွာသားများလည်းသူတို့အတွက်နေလေစားစားစရာတောက်စရာများကိုစီစဉ်ပေးလိုက်ကြပြီသူတို့လည်းထိုစားတောက်စရာများကိုယူပြီးတစီတောင်မှတက်ရန်ပြေးပင်ရွာမှထွက်ခဲ့ကြတယ်သူတို့လည်းတစီတောင်မှရောက်တာနဲ့တောင်ထိပ်ပေါ်ထိတက်လိုက်ကြပြီအရက်လေးမျက်နှာကိုလှည့်ပတ်ကြည့်လိုက်တယ်တစီတောင်ရဲ့တခြားဘက်မှာလည်းတောင်ကုန်းတောင်တန်းများရှိနေပြီတပင်ကြီးများပြည့်အောင်ဆိုင်ညှို့မှန်းနေတယ်ဒီလိုနဲ့ညရောက်လာတော့သူတို့သုံးယောက်လည်းတောင်ထိပ်ပေါ်မှာမိဖို့တဖို့ဖို့လိုက်ပြီသူမိဖို့လေးရဲ့ဘေးမှာထိုင်ပြီးတော့တစီတောင်ပေါ်မှာဘလူထူးခြားလာမလဲကိုစောင့်ကြည့်နေကြတယ်။စောင့်ကြည့်နေရဆိုတော့လေကိုမြင့်ဆောင်နဲ့ကပ္ပယာကြီးကတမလင်းခွေထိုင်ပြီးတရားမှတ်နေခြင်းဖြစ်ကကိုပြူးတယောက်သာမိဖို့နာထိုင်ကဟိုကြည့်တီကြည့်လုံးနေခြင်းဖြစ်တယ်။တစီတောင်ဟာတစီတရဲ့အလွန်ချောက်တဲ့နေရာဖြစ်ပြီးဘသူမှညအိမ်ညက်နေမလာရဲကြဘူး။နေလေနေခင်းပင်လင်တောင်ပေါ်မတက်ရဲကြဘူး။ဒါပေမဲ့ရက်ခုအခါတိတ်ဆိတ်ငင်းသက်နေပြီးမည်သည့်တစီတရေရဲ့၆လန့်ချင်းကိုမှမခံရလို့ထူးခြားနေတယ်။အဲ့ဒါလိုနေနေကြရင်ညာ9နိုင်ခွဲချင်းကိုရောက်လာတော့တစီတောင်ရဲ့တခြားဘက်တောဟုတ်ထဲမှာတဝဝနဲ့တောတိုးတန်ကြီးကိုကြားလိုက်ရပြီးကပ္ပယာကြီးမျက်လုံးဖွင့်ကျင်းလိုက်တယ်လို့ကိုပြူးကလည်းကပ္ပယာကြီးအကောင်တကောင်ကောင်ဒီဘက်ကိုလာနေတယ်လို့ပဲဗျ။ကိုပြူးအဲ့ဒါလိုသတိပေးလိုက်တော့ကပ္ပယာကြီးကဟုတ်တယ်ကွာအဲ့ဒါနွားကိုထမ်းပြေးတဲ့အကောင်ပဲဖြစ်ရမယ်။ကိုမြင့်ဆောင်ကတော့ထိုးချင်းထိမျက်လုံးဖွင့်မကြည့်သေးပဲရှိနေပြီးကိုပြူးကအဲ့ကောင်မြင့်ဆောင်ဒီဘက်ကိုအကောင်တကောင်တက်လာတယ်ကွမျက်လုံးလေးပါလေဖွင့်ကြည့်အောင်ကိုပြူးလဲကိုမြင့်ဆောင်ကိုအရင်လိုပဲထင်ကတတိရှိရှိနေရင်ပြောလိုက်ချင်းဖြစ်ပြီးကိုမြင့်ဆောင်ကငါမြင်ပါတယ်ကွအဲ့ဒီကောင်မကြခင်ဒီတော်ရဲကတစီတွေကိုလိုက်ရိုက်ပြီးနှစ်ထုတ်တော့မယ်ကွဒူတားမှဖြစ်လိမ့်မယ်ဒီလိုမှမဟုတ်ရင်ဒီတော်ရဲကတစီတွေခြေဦးတရပြေးရင်ပေပင်ရွာဘက်ကိုရောက်သွားအောင်ပါပဲကိုမြင့်ဆောင်လဲကိုပြူးကိုအဲ့ဒါလိုပြောရင်မျက်လုံးကိုအသာရဖွင့်လိုက်တယ်ထိုကကပိယာကြီးကကဲမြင့်ဆောင်ဒီဘလူးကိုမင်းဘလူးတားမရောမင်းတားလို့ရရင်တော့ဒီဘလူးမနာမကျင်နဲ့ပြန်သွားရမှာပဲဒီလိုမှမဟုတ်ရင်တော့ခက်ကြမ်းကြမ်းနှင်းထုတ်ရမှာပဲကွာ
ကပိယာကြီးအဲ့ဒါလိုပြောလိုက်တော့ကိုမြင့်ဆောင်လဲဟုတ်တယ်ကပိယာကြီးကျွန်တော်အရင်ဆုံးပြောကြည့်အောင်မယ်ကျွန်တော်ပြောလို့မရတော့လဲကပိယာကြီးပဲသူ့ကိုနှဲ့ထုတ်လိုက်ပေါ့ကိုမြင့်ဆောင်လဲအဲ့ဒါလိုပြောပြီးထိုင်ရမထကအတန်ကြာရတောင်းချေဘက်ကိုဆင်းခဲ့လိုက်တယ်ကိုပြူနဲ့ကပိယာကြီးလဲသူ့နောက်မှလိုက်လာခဲ့ပြီးသူတို့သုံးယောက်တောင်းကုန်းစင်တဝက်လောက်ရောက်တော့သူတို့စီကိုတက်တက်လာနေတဲ့အကောင်ကြီးတကောင်ကိုမြင်လိုက်ရပြီးကိုပြူကဟာကပိယာကြီးအဲ့ဒါဘလူးလားဟုတ်တယ်လေကွာအဲ့ဒါဘလူးပဲနေတဲ့ကောင်ကြီးမှောက်ဖို့ဗျာတစီတရေမကြောက်တတ်တဲ့ကိုပြူတယောက်ဘလူးဆိုတဲ့တရဝါကြီးကိုမြင်တော့ကြောရဲစိမ့်သွားကစိတ်သိမ်းမြမြင်တပြန်ပြန်ထသွားတယ်တို့ချင်းကိုမြင့်ဆောင်ကတော့ဘလူးကြီးလာနေတဲ့လမ်းကိုပိတ်ရက်ပြီးဟဲ့ဘလူးကိုနဲ့မဆိုင်တဲ့နေရာဘာကြောင့်ရောက်လာရတော့သူအဲ့ဒါလိုမေးလိုက်တော့သူနဲ့မလန်းမကန်အောင်ရောက်လာပြီဖြစ်တဲ့နေကျော်ဘလူးကဘာမှပြတ်မပြောပဲသူ့ကိုသာစိုက်ကြည့်နေတယ်ဒုကာကိုမြင့်ဆောင်လဲတင်ကုနေရာကိုပြန်มาတော့သူတပားကိုမနှောက်ရှက်ပါနဲ့ကိုမြင့်ဆောင်သူ့ကိုပြန်ခိုင်းလိုက်တော့နေကျော်ရောက်လာတဲ့ဘလူးကလည်းဒေါသဖြစ်သွားပြီဘာမဟုတ်တဲ့လူအများငါ့ကိုလာတားနေရတယ်လို့နေမကြခင်ငါစာဖြစ်စေရမယ်ပြပြောဆိုဆိုပြီးကိုမြင့်ဆောင်ကိုဖြစ်ညက်တဲ့ရန်နေကျော်ရောက်လာတဲ့ဘလူးကြီးရှေ့ကိုပြေးလာတယ်ကိုပြူလည်းကိုမြင့်ဆောင်အတွက်စိုးရိမ်သွားပြီးမြင့်ဆောင်တတိထားကွာငါလာပြီပြပြောဆိုဆိုကိုပြူရှေ့ကိုပြေးထွက်မယ်အလို့ကပိယာကြီးကလက်ကိုဖမ်းဆွဲထားပြီးမပြူမင်းသားနေမြင့်ဆောင်အဲ့ဒီဘလူးဘာမှမလုပ်နိုင်ဘူးကွာမင်းရောက်သွားရင်ဒါမင်းကိုဒုက္ခပေးနိုင်မှာကိုပြူလည်းကပိယာကြီးပြောလိုက်လို့ရှေ့ဆက်မသွားတော့ပဲသူနေရာမှာပဲရက်နေကမြင့်ဆောင်နဲ့ဘလူးကြီးကိုကြည့်နေတယ်သူကြည့်နေတော့မှဘလူးကြီးကိုမြင့်ဆောင်နားရောက်သွားပြီးလက်နှစ်ဖက်ပြစ်ဆုပ်ကိုင်းဖြစ်ညက်တက်ဖို့ရွှဲလိုက်တယ်ဒါပေမဲ့အဲ့ဒါလို့လုံးလို့မရပဲသူလက်နှစ်ဖက်ကိုတစုံတစ်ယောက်ကဖမ်းဆွဲထားတယ်လို့ဖြစ်နေပြီးလက်ကြီးနှစ်ဖက်စလုံးကလေထဲမှာပဲတန်လန်းကြီးဖြစ်နေပြီးဘလူးကြီးလည်းသူ့လက်နှစ်ဖက်ကိုအတင်းပြန်ယုံနေရတယ်။ဒုခါကိုမြင့်ဆောင်ကအင်းငါ့ကိုဘာမှလုံးလို့ရမှာမဟုတ်ဘူး။ငါပြောတယ်လို့သာကို့နေရာကိုပြန်တော့။ကိုမြင့်ဆောင်သူ့ကိုပြန်မို့ထပ်ပြောတော့ဘလူးကြီးပူစိတ်တူလန်ပြီးသူ့လက်နှစ်ဖက်ကိုအတင်းပြန်ယုံနေတယ်။ဒါပေမဲ့သူဘလူးယုံလို့မရပဲသူ့လက်ကိုဖမ်းဆုပ်ထားသူအားဒေါသတကြီးလိုက်ရှာကြည့်နေတယ်။သူအနီးနားမှာဘာမှမမြင်ရတော့ဘလူးကြီးလည်းတခုခုနားလေသွားတဲ့ပုံနဲ့ငါပြန်တော့မယ်ငါလက်ကိုလွှတ်ပေးတော့ဘလူးကြီးလည်းနောက်ကိုဆုပ်ပြီးအဲ့ဒါလိုပြောလိုက်တော့သူ့လက်နှစ်ဖက်လုံးပြေးရော့သွားပြီးလှုပ်ရှားလို့ရလာတယ်။ဒါပေမဲ့ဘလူးကသူ့စကားသူမတည်ပဲတောထွင်းအနှံ့ပြေးပြီးတွေးသမျှမြင်သမျှတရေတစေတွေကိုခြေထောက်မှာဆွဲပြီးအဝေးကိုလွှတ်ပြက်ခါဒီတော့တဲ့ကတစေတွေအကုန်ထွက်သွားကြစမ်းဒါငါနေရာဖြစ်သွားပြီငါနေရာကိုလာတဲ့သူမှန်သမျှအကုန်တီးစေရမယ်ဘလူးတွေလည်းကိုမျက်စာအပေါ်ဖြစ်နေတယ်ဒေါသမှန်သမျှတစေတရေတွေအပေါ်ပုံချကရှိုက်ပုံနှင်းထုတ်နေပြီတချို့ကိုခြေထောက်မှဆွဲပြီးအဝေးကိုလွှတ်ပြနေတယ်ကိုမြင့်ဆောင်လည်းတစီတရေတွေကိုဒုက္ခပေးနေတဲ့ဘလူးကိုအဝေးကိုထွက်သွားစေလို့သူတော်စင်ကြီးများကိုအာရုံပြုလိုက်ပြီးဘလူးအားဒီနေရာမှနှင်းထုတ်ပြီးရန်ပြောလိုက်တယ်သူအဲ့ဒါလို့ပြောပြီးတော့ခဏနေတော့တစီတောင်တစ်ခုလုံးအလင်းရောင်ကြီးဖြားကျလာတယ်သူအလင်းရောင်ကြီးဖြစ်ပေါ်လာတော့ဘလူးလည်းမနေနိုင်တော့ပဲသူ့လာရလမ်းအတိုင်းပြန်လှည့်ပြေးသွားတော့တယ်သူအပြည့်အပြည့်ကိုမြင်တော့ကိုပြုတရားအံ့ဩမှန်တမ်းမိနေပြီမယ်ကပိယာကြီးကတော့မြင့်ဆောင်ဒီဘလူးကအခုပြန်သွားပြီမဲ့နောက်နေပြန်လာအောင်ပါပဲကွာအဲ့ဒီဘလူးဒီတော်တွေဘယ်တော့မှပြန်မလာရှင်းအောင်လုပ်ပြမယ်ကပိယာကြီးအဲ့ဒါလိုပြောလိုက်တော့ကိုမြင့်ဆောင်ကလည်းဟုတ်တယ်ကပိယာကြီးကပိယာကြီးပြောတယ်လို့အဲ့ဒီဘလူးနောက်နေပြန်လာအောင်ပါပဲကျွတူသူနေရဲ့နေရာထီအောင်လိုက်သွားပြီသူတပတ်ရောက်လာရတဲ့အကြောင်းရင်းကိုသိအောင်လုပ်မှဖြစ်မယ်ဗျအေးကွာဒါဖြစ်မနေ့ပြန်သူ့နောက်ကိုလိုက်ကြည့်တာပေါ့အခုတော့ဒီမှာပဲမနေ့လင်းနဲ့ထီအောင်စောင့်လိုက်တာပေါ့ကွာကပိယာကြီးလည်းအဲ့ဒါလိုပြောပြီးမိဖို့နားမှာပင်ပြန်ထိုင်နေလိုက်တယ်။ကိုမြင့်ဆောင်နဲ့ကိုပြူလည်းသူ့နောက်မှာလိုက်ခဲ့ကြရင်မိဖို့နားမှာထိုင်ပြီးမနက်မိုးလင်းမဲ့ချိန်ကိုစောင့်နေပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့ခန်းဆက်ကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးနာဆင်ပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။